ဒီလိုပဲဗျာတဝဲနေတဲ့နေရာလေးမှန်ပါဗျာအစာရှိနေတယ်ဒါတွေ
မိတွေပဲဆက်ပြီးအခံလိုက်တဲ့ခါကောင်ပါဘူး။ဒါပြင်းနဲ့နေတိုင်းလုံးလုံးနေတာဒီအခံနှစ်ခုနဲ့လုံးနေတာ။နေတိုင်းလုံးလုံးနေရတာ။ဒီကိနဲ့အခံလိုက်ပြီးတော့တဏှာ။ဘာလို့ဗာနဲ့အခံ။အော်ခွင့်ရတဲ့ဓမ္မတွေစိဝါကြာနေတာလားအောင်းမဲ့နေတယ်တဲ့။ชีวะชาญนี่ล่ะอเมนก็ชีวะชาญอเมนก็ชีวะชาญนี่จ้ะครับอยากก็เราเนี่ยเบลีบะยอกอเมนก็เป็นชีวะชาญนะเบลชาญมันตันเนี่ยเบลีบะยอกขณะโกยี้ကိုงาซาโอဆိုပြီးชาญอ่ะขณะโกဘောမှာงาဒိဋ္ဌိเนี่ยไม่ซ้อรู้ဟောဒိဋ္ဌိนี่พอแล้วละวนมาก็พอไปဟုတ်ပါဘူးဒါကိုစားဖို့သတိရှာတော့ခန္ဓာကိုယ်ကိုချင်းတဲ့ဒိဋ္ဌိပေါ်လာတယ်ဆိုတာလေဒကာဓမ္မတွေမြင်သားဘူးမြင်ရတယ်ဒိဋ္ဌိပေါ်လာတာလိစ္ဆာမှုကကမနေပါဘူးဒကာသိရဒိဋ္ဌိပါဒံဆိုတာနောက်ပါလိုက်ဒိဋ္ဌိနောက်ကဒိဋ္ဌိပါဒံလိုက်နောက်ကနေပြီးဒကာလာဥပါဒနာဖြစ်ဆရာကမ္မဘောလိုက်မလိုက်ဘူးလားခန္ဓာကိုယ်ဒီကံနေနဲ့ပြောလိုက်ဆိုလိုက်မလာဘူးလားဒါဖြင့်ဒိဋ္ဌိရှိလို့စွဲစွဲလန်းလန်းဒကာဓမ္မတွေကိုယ်ခန္ဓာကိုစွဲစွဲလန်းလန်းဖြစ်တဲ့ဥပါဒဏ်လားဥပါဒဏ်လားတော့ဒီခန္ဓာကိုယ်ကြီးကိုသူရဲ့သူလူသူချင်းနဲ့များဝဲရစားရအောင်ပြုမဲ့စုမဲ့ဆိုတဲ့ကာယကံဝစီကံနဲ့ဝှဖလို့ဆိုတာဒါဖြင့်ဒိဋ္ဌိဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံကဲတကယ်တကယ်ကာမဘဝဖြစ်ချာအာရိုးရိုးမုန်းနေလေရိုးရိုးမုန်းပါနဲ့ရိုးရိုးဆဲချင်းဒီအရေးပါကမှာတို့ဒိဋ္ဌိကပယ်ကြနေလိုက်ဒိဋ္ဌိအုပ်ချုပ်တဲ့ကံကပယ်ကြတယ်ဒါကြောင့်ဒကာဓမ္မတွေဒီတော့မှာအပယ်စာရှိစရာမမားဆိုပြီးသုံးချတယ်ဘောရဓမ္မတိလို့ခေါ်ပြောနေတာနော်ဒီနေရာမှာညောင်မှလည်းတစ်ချက်ချင်းနဲ့တခါသိပြီးပါတယ်။ဟုတ်တော့လေတဲ့ခင်ဗျားတို့ကအခုပြောတဲ့၂ချက်နေရာမှာညောင်ဝင်ပြီးပလားလို့မေးတော့ဥမာရင်တို့ငွေရသေးပါဦးဘုရားလို့ဖြေရအောင်။ဘုရားမမေးရင်ညောင်ဝင်ဒီတိုင်းကြာတော့မှပဲဗျာ။ဒါကြောင့်ညောင်ဝင်ပြီးပလားဝင်ပါဗျာ။စပါဖြစ်ရတယ်အတော်ဆုံးနေဒီဃာဓမ္မတို့သေပြည့်ကြကြညာနာနဲ့ထောင်ကြည့်တော့ဒါအိမ်ကျွမ်းကနေသွားတဲ့အပယ်လေးပါဆိုင်နေဆိုင်နေသွားတဲ့အပယ်လေးပါအိမ်ထဲမှာစီးပွားရေးအကြံထုတ်နေမှတန်းနဲ့သွားတဲ့